ပိတ်သက်များအားလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းအရာလေးကတော့မကြာခင်မှာလက်ထပ်တော်မယ်လို့ဆိုကပိတ်သက်တွေကိုအတိလင်းတည်ပေးလာခဲ့တယ်တရုတ်ဆောင်ကျော်ကျော်နဲ့စုမြတ်နူဦးရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်ချစ်စရာကောင်းတဲ့အမှုရာတွေနဲ့အမြဲတမ်းပြုံးပျော်နေတဲ့တရုတ်ဆောင်မင်းသမီးစုမြတ်နူဦးကတော့ဗီဒီယိုဇာတ်ကားတွေမှာပါဝင်တရုတ်ဆောင်ရင်ပိတ်သက်တွေရဲ့အားပေးမှုကိုရရှိခဲ့သူတစ်ယောက်ဖြစ်ပါတယ်စုမြတ်နူဟာတရုတ်ဆောင်မင်းသမီးတယောက်ဆိုပေမဲ့ပေါပေါပပနေထိုင်တဲ့သူဖြစ်ပြီးအလုံးနဲ့ပတ်သက်ရင်တော့တိတိကျကျမမှန်ကန်ကန်စူးစမ်းတဲ့သူတယောက်လည်းဖြစ်ပါတယ်တရုတ်ဆောင်ကြကြောကလည်းပျော်ပျော်နေတဲ့သူတယောက်ပြီးပြီးသူ့ရဲ့အနီးအနားမှာရှိတဲ့သူတိုင်းကိုစားနောက်ကြည့်စေလေးရှိပြီးအထူးသဖြင့်စုမြတ်နူကိုတော့အမြဲတမ်းချစ်စရာကောင်းအောင်စားနောက်နေတဲ့သူတယောက်လည်းဖြစ်ပါတယ်ကြကြောနဲ့စုမြတ်နေဦးလို့နှစ်ယောက်ကတော့ချစ်သူတွေရဲ့ဖြစ်ပရိသတ်တွေကိုအတီလင်းချပြထားတာလည်းဖြစ်ပါတယ်။အသက်အရွယ်အားဖြင့်အိမ်တော်ပြုရမယ့်အရွယ်တွေကိုရောက်ရှိနေပြီဖြစ်တာကြောင့်ပရိသတ်တွေကလည်းကြကြောနဲ့စုမြတ်နေဦးတို့ကိုဘယ်တော်များမှလက်ထပ်မလဲလို့ဆိုကမကြာခဏမိကွန်းထုတ်လေးရှိတာလည်းတွေ့ရပါတယ်။ဒီနေ့မှဆိုရင်လည်းအင်တာဗျူးတစ်ခုမှာကြကြောနဲ့စုမြတ်နေဦးကိုဘယ်တော့လက်ထပ်မလဲလို့မေးလာတဲ့အချိန်ကြကြောကအခုလိုဖြေချခဲ့တာဖြစ်ပါတယ်ကြကြောကကျွန်တော်တို့မကြခင်လက်ထက်မယ်ဘယ်အချိန်လဲဆိုရင်ပရိသတ်တွေကတယောက်တစ်တောင်းလက်ဖွဲ့ရင်အမြန်ဆုံးမင်္ဂလာဆောင်ပြစ်မယ်မင်္ဂလာဆောင်မယ့်နေရာကတော့သူဝနာဘောလုံးခွင်းထဲမှာဖြစ်မယ်အဲ့ဒီမင်္ဂလာဆောင်ကိုလာတဲ့သူတွေကိုကိုညီနန္ဒရဲ့ထောပတ်ထမင်းကြွေးမယ်လို့ဆိုကဟာတာလီနောကပြောပြလာခဲ့တာပဲဖြစ်ပါတယ်ကြကြောနဲ့စုမြတ်နူကတော့စီဝါရေးကိုသာအပတ်တကုတ်စူးစမ်းနေကြပြီးအမြန်ဆုံးမင်္ဂလာဆောင်ဖို့အတွက်ပရိသတ်တွေကမျှော်လင့်နေကြပေမယ့်သူတို့နှစ်ယောက်ကတော့မင်္ဂလာဆောင်မယ့်ကိစ္စနဲ့ပတ်သက်ပြီးပြောလာခဲ့ရင်ရှက်ပြုံးကလေးတွေသာပြုံးနေတတ်ကြပြီးပရိသတ်တွေမျှော်လင့်သလိုဖြစ်လာဖို့အတွက်ကတော့စူးစမ်းနေကြစေဖြစ်တယ်လို့ပြောကြားလာခဲ့တာဖြစ်ပါတယ်။အခုဆက်လက်တင်ဆက်ပေးသွားမယ့်ကြောင်းအရာကတော့နှစ်သစ်မှာမြေလေးလီယမ်နဲ့အတူမန္တလေးမြို့မှာဖျားရွေပူရင်အချိန်ကုန်ဆုံးနေတဲ့တရုတ်ဆောင်လွင်မိုးတို့ဇနီးမောင်နှံရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။နိုင်ငံကျော်တရုတ်ဆောင်တယောက်ဖြစ်တဲ့လွင်မိုးကတော့သူရဲ့အကိုဒါရိုက်တာမောင်တီကြောင့်အနုပညာလောကတွေကိုဝင်ရောက်လာခဲ့သူဖြစ်ပါတယ်။လွင်မိုးဟာသူရဲ့အနုပညာသက်တမ်းတစ်လျှောက်အောင်မြင်မှုတွေများစွာရရှိခဲ့ပြီးဂျင်းထဲကဆောင်းရသည့်ပန်းတပွင့်ဖန်ဆင်းခြင်းတခါကအီယာရီညများအစရှိတဲ့ရုပ်ရှင်ဇာတ်ကားကြီးတွေနဲ့အကယ်ဒမီသုံးစုတတိကိုရရှိပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။လက်ရှိမှာတန်60ကျော်ရွယ်ရောက်နေပြီဖြစ်တဲ့လွင်မိုးဟောင်းအနုပညာလုပ်တွေကိုရန်နာခဲ့ကောင်းစီးပွားရေးလုပ်ငန်းတွေကိုအချိန်ပေးပြီးမိသားစုကိုလည်းအရင်ကထပ်ပို့ပြီးအချိန်ပေးဖြစ်နေခဲ့တာဖြစ်ပါတယ်။အခုလိုနှစ်ဆန်းအချိန်ခါမှာလဲလွင်မိုးဟောင်းသူ့ရဲ့ဇနီးဖြစ်သူမေသူသူရဲ့မြေလေးလီယမ်တို့နဲ့အတူမန္တလေးမြို့ကိုရောက်ရှိနေတာဖြစ်ပြီးမိသားစုလိုက်ဖျားဖူးခီးထွက်နေတာကိုတွေ့ခဲ့ရပါတယ်။လွင်မိုးကတော့တမီးဖြစ်သူယုံဒီလွင်မိုးရဲ့သားလေးဖြစ်တဲ့လီယမ်ကိုအနီးကပ်စောင့်ရှောက်နေခဲ့ရတာဖြစ်ပြီးယုံဒီလွင်မိုးကတော့နိုင်ငံရဲ့ချားမသားနေထိုင်နေခဲ့တာဖြစ်ပါတယ်။ယုံဒီလွင်မိုးကိုချစ်ကြသလိုလီယမ်လေးကိုလည်းအချစ်ပိုခဲ့ကြတဲ့ပရိသတ်တွေအတွက်တရုတ်ဆောင်လွင်မိုးကမိသားစုလိုက်ခီးထွက်နေတဲ့ပုံရိပ်လေးတွေကိုသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေမျှဝေလာခဲ့တာပဲဖြစ်ပါတယ်။လီယမ်လေးကိုချစ်ကြသလိုဦးလွင်မိုးကိုလည်းအခုချိန်ထိအားပေးနေကြသေးတဲ့ပရိသတ်တွေအတွက်လွင်မိုးတို့မိသားစုရဲ့ခီးသွွားပုံရိပ်လေးတွေကိုအခုလိုပြန်လည်ဖော်ပြပေးလိုက်ရပါတယ်ရှင်။အခုဆက်လက်တင်ဆက်ပေးသွားမယ့်ကြောင်းရာလေးကတော့2023ရဲ့ပွဲဦးထွက်အဖြစ်တမျက်မြင်မှုဆိုတဲ့ဇလံတွဲနဲ့ပရိသတ်တွေရှေးမောက်ကိုရောက်ရှိလာမယ်အဆိုတော်တရုတ်ဆောင်ပန်းရောင်ချဲရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ချူသားတဲ့အတန်လေးကိုပိုင်ဆိုင်ထားရုံသာမကပဲတော်ဝင်ဆန်တဲ့အလှတရားကိုပါပိုင်ဆိုင်ခဲ့တဲ့ပန်းရောင်ချဲကတော့သူမရဲ့ဖေဖေဆိုတော်ဂရီဟမ်ကြောင့်အနုပညာလောကတွေကိုဝင်ရောက်လာခဲ့သူဖြစ်ပါတယ်ပန်းရောင်ချဲဟာအခုဆိုရင်တော့အဆိုတော်တရားဖြစ်သားမကတရုတ်ဆောင်တယောက်ဖြစ်ပါရက်တီနေလျက်ရှိပြီးဇလန်တွဲတွေမှာလည်းပါဝင်တရုတ်ဆောင်ပေးနေခဲ့တာဖြစ်ပါတယ်။မနေ့ကဇန်နဝါရီလ2ရက်နေ့မှာလည်းတရုတ်ဆောင်ပန်းရောင်ချဲတရုတ်ဆောင်ထားတဲ့တမင်းမြင့်မိုးဆိုတဲ့ဇလန်တွဲဟာမဟာရုပ်တန်လိုင်းမှာစတင်ထုတ်လွှင့်ပြသခဲ့တာပဲဖြစ်ပါတယ်။ပန်းရောင်ချဲဟာ2023ခုနှစ်ရဲ့ပထမဦးဆုံးပွဲဥထွက်ဇာတ်ကားအဖြစ်တမင်းမြင့်မိုးဇလန်တွဲမှာမိုးဤဖြူဆိုတဲ့ချစ်စရာကောင်းမလေးအနေနဲ့ပရိသတ်တွေရှိကိုပေါ်ထွက်လာခဲ့တော့မှာပဲဖြစ်ပါတယ်။ပန်းရောင်ချဲကတော့
သူမပထမဦးဆုံးတရုတ်ဆောင်ခဲ့ရတဲ့လိပ်ပြာဇလန်တွေမှလည်းအောင်မြင်မှုတွေရရှိခဲ့တာမို့အခုတမျက်မြင်မှုဇာတ်ကားမှလည်းပရိသတ်တွေရဲ့အားပေးမှုကိုရရှိအောင်မယ်ဆိုတာအသေးစားပဲဖြစ်ပါတယ်ပရိသတ်ကြီးလည်းမဟာအပလီကေးရှင်းမှာပြသမယ်ပန်းရောင်ချဲရဲ့တမျက်မြင်မှုဇာတ်ကားလေးကိုစောင့်မျှော်ကြည့်ရှုအားပေးကြဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ရှင်အခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ဒီကနေ့မှာကြာရောက်တဲ့မွေးနေ့ရှင်ဖြစ်တဲ့ချစ်သူချာလီအတွက်အမတ်တရများစွာနဲ့အတူမွေးနေ့ဆုတောင်းပေးလာခဲ့တဲ့မော်ရယ်ဒီရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်နမကြီးမော်တဲ့နေရာဖြစ်တဲ့ချာလီနဲ့ဒီရိုကတော့ပရိသတ်တွေအားလုံးသိပြီးသားအတိုင်းချစ်သူသမီးကြီးစားတွေဖြစ်ပါတယ်။အတူတူအလုပ်တွေလုပ်ရင်းနဲ့ချစ်ဆိုင်ခဲ့တာမို့ချာလီနဲ့ဒီရိုဟာအခုချိန်ထိတိုင်အလုပ်တွေအတူတူလုပ်ကြရင်တစ်ဖက်မှာလည်းတာယာတဲ့ချိန်တွေကိုအတူတူဖြတ်သန်းနေခဲ့တာဖြစ်ပါတယ်။ချစ်သူသက်တမ်းလည်းနှစ်အနည်းငယ်ရှိနေပြီဖြစ်တဲ့ချာလီနဲ့ဒီရိုဟာတယောက်နဲ့တယောက်မောင်နှမတွေလို့တငယ်ချင်းတွေလိုရင်းနှီးတဲ့ဆက်ဆံရေးရှိကြတာပဲဖြစ်ပါတယ်။ဒီကနေ့ဇန်နဝါရီလ3ရက်နေ့ကတော့ချာလီရဲ့မွေးနေ့လေးဖြစ်ပါတယ်။ချာလီအတွက်သူ့ရဲ့ချစ်သူဒီက Happy Birthday ပါချစ်ရသူ Wishing you the best year ahead and follow your wishes to come true ကျူးဆိုင်ပေးပါလို့ပြောစရာမလိုပဲအမြဲကျူးဆိုင်ပေးလို့ကျေးဇူးတင်ပါတယ်။ချစ်တယ်ဆိုပြီးမွေးနေ့ဆုတောင်းပေးခဲ့တာဖြစ်ပါတယ်။ဒီကတော့သူ့အပေါ်ကိုအကိုတယောက်လိုချစ်သူတယောက်လိုဂရုစိုက်ဆောင်ရှောက်ပေးတဲ့ချစ်သူချာလီကိုမွေးနေ့ဆုတောင်းတဲ့အတူတူကျေးဇူးတင်စကားလည်းပြောလာခဲ့တာဖြစ်ပါတယ်ပရိသတ်ကြီးလည်းဒီကနေ့ရဲ့မွေးနေ့ရှင်ချာလီအတွက်အမတ်တရမွေးနေ့ဆုတောင်းစကားလေးပြောကြားပေးခဲ့ပါအောင်ရှင်သမီးလေးယွန်းမီလီယံမောင်ကိုသူ့ရဲ့အသက်နဲ့ထပ်တူချစ်တယ်လို့ဖွင့်ပြောပြလာခဲ့တယ်အဆိုတော်သားကံအားလုံးပဲမင်္ဂလာပါရှင်ဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့တမီလေးရွှန်းပီလီယံမောင်ကိုသူ့ရဲ့အတန်းနဲ့ထပ်တူချစ်တယ်လို့ပွပွင့်လင်းလင်းပြောကြားလာခဲ့တယ်။အဆိုတော်သားကန်းရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။အဆိုတော်သားကန်းကတော့အိမ်မက်ဆိုရာတချင်းဆိုပြိုင်ပွဲကနေတဆင်ပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့ပြီးအဆိုတော်တယောက်ဖြစ်လာခဲ့တာပဲဖြစ်ပါတယ်။သားကန်းဟာအဆိုတော်ဖြစ်စအချိန်မှာပဲတရုတ်ဆောင်ဘေဘီမောင်နဲ့တွေ့ခဲ့ကနှစ်ယောက်သားဖူးစာဆောင်ချစ်ကြိုက်ခဲ့ကြပြီးအခုဆိုရင်တော့အကျဉ်းလင်းမယားဖြစ်လို့နေပြီပဲဖြစ်ပါတယ်။ဒါကန်းနဲ့ဘေဘီမောင်တို့ဟာယွန်းမီလီယံမောင်ဆိုတဲ့သမီးလေးတယောက်ကိုလည်းပိုင်ဆိုင်ထားပြီပဲဖြစ်ပါတယ်။ဖခင်တယောက်ဖြစ်ကိုရောက်ရှိနေပြီဖြစ်တဲ့ဒါကန်းဟာသူဟာလည်းမိဘတယောက်ပြီးပြီးသမီးလေးကိုအရန်ရှေ့ရှာတာပဲဖြစ်ပါတယ်။အဆိုတော်ဒါကန်းကသမီးလေးနဲ့ပတ်သက်ရင်သူ့ရဲ့အသက်တမားချစ်တယ်ဆိုတဲ့အကြောင်းကိုဖိဖိအသက်ကလေးဆိုပြီးသမီးလေးဘီလီယံဟာသူ့အတွက်တော့သူ့ရဲ့အသက်လောက်ရေးကြီးသူလေးပါဆိုပြီးပြောပြလာခဲ့တာဖြစ်ပါတယ်။အဆိုတော်တာကန်ကတော့လက်တလုံးမှာတချင်းသစ်တွေထွက်ရှိခြင်းမရှိသေးပဲသမီးလေးကိုပဲနေရောညရောဂရုစိုက်နေရတာဖြစ်ပါတယ်။ပရိသတ်ကြီးလည်းချစ်စရာကောင်းတဲ့သမီးလေးဘီလီယံရဲ့ပုံရိပ်လေးတွေကိုကြည့်ပြီးအသေးရနေကြမယ်ထင်ပါတယ်နော်။